ရှင်းလာတော်သောညီကူမောင်နှမပေါင်းတို့ဒီကနေ့တာမန်အထမကြာသာပရိနေမှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုခန်းကြီး30အခန်းငယ်46မှ52အထိဖြစ်ပါတယ်ယေရီကိုမြို့မှာမျက်စိမမြင်တဲ့ဗာတိမေဦးဆိုတဲ့တရောင်းစားတယောက်ကလမ်းတစ်ဘေးမှာတောင်းစားနေစဉ်သခင်ယေရှုနဲ့တပည့်တော်ကြီးတွေလမ်းပေါ်ကဖြတ်လျှောက်သွားတာကိုကြားရတဲ့အခါယေရှုဖျားရှင်ထံအော်ခေအတနာခံပါတယ်ဗာတိမေဦးဟာမျက်စိမမြင်ပေမဲ့စိတ်မပြက်ဖဲသူ့မှာကောင်းနေသေးတဲ့နာအာယုံအားဖြင့်သူတစ်ပါးရဲ့လမ်းညွန်ချက်နဲ့တခြားအကူအညီတွေကိုနားဆွန့်နေခဲ့ပါတယ်ကျွန်တော်တို့လည်းမျက်မမြင်ဗာတိမေဦးလိုရှေ့ဆက်လျှောက်ရမယ့်ဘဝခီးမှာဘယ်လိုရှေ့ဆက်လျှောက်ရမလဲမသိကိုယ့်ရဲ့ရည်မှန်းချက်ဦးဒီကျဲပျောက်နေတတ်ပါတယ်ဒီခါကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာဝိညာဉ်တော်ဖျားရဲ့လမ်းညွန်ချက်ကိုနားစွန့်နေဖို့လိုပါတယ်ငါမှမျက်စိကားနေတာပဲဆိုပြီးစိတ်ပြက်လက်ပြက်နဲ့သာထိုင်းနေရင်တော့ဘယ်လိုမှတိုးတက်ပြောင်းလဲလာမှာမဟုတ်ပါဘူးမျက်စိကားတလို့ကားမမြင်လမ်းမမြင်ဦးဒီရမဲ့နေရင်ကျွန်တော်တို့ရဲ့ကောင်းနေသေးတဲ့နားအာယုံနဲ့သူတစ်ပါးရဲ့လမ်းညွန်ချက်ဘုန်းတော်ကြီးရဲ့ဩဝါဒကျမ်းစာရဲ့လမ်းညွှန်ချက်တွေကိုနားထောင်နေဖို့လိုပါတယ်။ဝိညာဉ်ထဲမှာပြောနေတဲ့တန်ရှင်သောဝိညာဉ်တော်ဖရာရဲ့အတန်တိုးတိုးလေးကိုလည်းနားစွန့်နေဖို့လိုပါတယ်။ကိုယ့်ရဲ့အော်တိုဘတ်စိတ်ဟာဖရာသခင်ရဲ့စကားတံပဲဖြစ်ပါတယ်။မျက်မမြင်ဗာတိမေဦးလိုဖရာသခင်ထံအော်ခေအတနာခံဖို့မိမိကိုယ်ကိုအကူအညီလိုအပ်သူပါဆိုပြီးနှိမ့်ချစရာလိုအပ်ပါတယ်။သင်ဘဝမှာပျောက်ဆုံးနေတဲ့ဘဝရဲ့ပန်းတိုင်းရည်မှန်းချက်ကိုပြန်လည်တွေ့ရှိနိုင်ဖို့နှိမ့်ချခြင်းကအဓိကအရေးတကြီးလိုအပ်ပါတယ်။ဖျားသခင်ထံအကူအညီတောင်းတာကိုတားဆီးပိတ်ပင်တဲ့အခက်ခဲတွေသင်မှာကြုံတွေ့ရနိုင်ပါတယ်။မျက်မမြင်ဗာတိမေဦးကအော်ဟစ်အကူအညီတောင်းတာကိုဘေးကမအော်နဲ့တိတ်တိတ်နေဆိုပြီးဒါမြင့်တာတွေရှိသလိုပေါ့ဘယ်လိုအတားအဆီးအခက်ခဲတွေပဲရှိနေပါစီစိတ်မပြက်ဖဲဇွဲရှိရှိနဲ့ဆူတောင်းပါသင်ရဲ့ယုံကြည်ခြင်းဟာသင်ကိုကယ်တင်ပါလိမ့်မယ်နားဆင်သူအားလုံးအပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများပေးတော်မူပါစေတော့